အားလုံးပဲမင်္ဂလာပါရှင်ဒီနေ့ဗီဒီယိုလေးကတော့မောင်းဝင်စားတဲ့ဗီဒီယိုဖြစ်ပါတယ်ထိုင်းနိုင်ငံကိုလာရောက်တဲ့အစားအသောက်ချစ်တူတိုင်းကမဖြစ်မနေအနည်းဆုံးတစ်ခါလောက်တော့ရောက်အောင်သွားစားကြရတဲ့ဆိုင်လေးကိုကျွန်မရောက်ခဲ့ပါတယ်ရှင်ဒီဆိုင်ရဲ့နာမည်ကတော့ဂျေဦးချူလာဖြစ်ပါတယ်ရှင်ဆိုင်ရဲ့နေရာကတော့ဟာလန်ဘုံဘူရာကြီးရဲ့အနားမှာရှိပါတယ် MRT နဲ့လာမယ်ဆိုရင်ဟာလန်ဘုံ MRT Station မှာဆင်းပြီးရော BTS နဲ့လာမယ်ဆိုရင်တော့ National Stadium ကနေလမ်းနည်းနည်းစီရှောင်းရင်ရောက်မှာဖြစ်ပါတယ်ဘတ်စ်ကားနံပါတ်တွေကတော့4640609စတဲ့နံပါတ်တွေရောက်ပါတယ်ဒီဆိုင်က2018ကနေ2022ထိတောက်လျှောက် Michelin Star Award ကိုရရှိထားတဲ့နာမည်ကြီးဆိုင်ဖြစ်တာမလို့လူလဲရမ်းများပါတယ်ရှင်။ဆိုင်မှာနေရာရဖို့အတွက်ဆိုရင်တော့နှစ်နာရီကနေ3နာရီဝန်းကျင်တန်းစီရတတ်ပါတယ်လူရမ်းများလို့ပါရှင်။ဆိုင်ဖွင့်ချိန်ကတော့ညနေ4ခွဲကနေညတကောင်အထိဖြစ်ပါတယ်။တကယ်လို့ကချိန်ကြိုင်တန်းစီပြီးမဆောင်ချင်ဘူးဆိုရင်တော့ဆိုင်ဖွင့်ချိန်မတိုင်ခင်ရောက်အောင်သွားပြီးတော့ဆိုင်ဖွင့်တာနဲ့ဝင်မယ်ဆိုရင်တန်းမစီရပါဘူး။ကျမလည်းအဲ့လိုပဲတမ်းမစီချင်တာကြောင့်စောစောသွားပြီးရောစောစောဝင်ပြီးရောနေရာရခဲ့ပါတယ်ရှင်သူဆိုင်မှာကစားကောင်းတဲ့တခြားမင်းနူးတွေအများကြီးရှိပါတယ်ရှင်တောက်ဆရာဆိုလည်းအစုံရတယ်လို့သိရပါတယ်ဒါပေမဲ့ကျမကသူဆိုင်ကအဓိက signature ဖြစ်တဲ့တုံရောင်းခေါက်ဆွဲပြုတ်ကိုစားမှာဖြစ်တဲ့အတွက်တုံရောင်းခေါက်ဆွဲပြုတ်ကိုပဲအဓိကမှာယူစားတောက်ခဲ့ပါတယ်ရှင်ဒါကတော့ကျွန်မမှားထားတဲ့ပင်နင်စာတုံရန်ခောက်ဆွဲပြုတ်ဖြစ်ပါတယ်ရှင်။ကျွန်မမှားယူခဲ့တဲ့ site ကတော့ဘတ်180တန်း site ဖြစ်ပါတယ်။အရန်နာမည်ကြီးရဲ့ခောက်ဆွဲပြုတ်ရပါပြီရှင်။အရသာဘလို့လဲဆိုတာမိကြီးရအောင်ချက်ဥကိုလည်းအနစ်လေးတွေကိုပဲအပေါ်အားတင်ထားပေးပါတယ်ရှင်။ portion နဲ့အရောင်အစင်းကတော့တကယ့်ကိုစားချင်စပွဲဆွဲဆောင်ထားပါတယ်။စပလင်းရှောင်းရွက်ကိုလည်းနိုင်ချင်းထည့်ထားတဲ့အတွက်အရန်ကိုမှွင့်ပါတယ်ရှင်။စားကြည့်လိုက်တဲ့အခါမှာလဲခောက်ဆွဲတာကလည်းအရန်လည်းမမအရန်လည်းမပြော့ပဲနဲ့အမြင်ပဲလာတာမဟုတ်ပဲနဲ့အရသာလည်းတော်တော်ကောင်းတာတွေ့ရပါတယ်။ကဲနောက်ထပ်အရသာကျွန်မမှားထားတဲ့ဝက်သားနဲ့ဟာရောက်လာပါပြီရှင်။သူကတော့ဘတ်120တန်းဖြစ်ပါတယ်ရှင်။သူကလည်း size တော်တော်ကြီးပါတယ်အိုးကြီးပါတယ်။အဆက်ပြေရေငဲ့ပြေကိုလာတောက်လိုက်ပါအောင်မယ်ရှင်။ကိုလာတောက်ပြီးမှဆက်စားမယ်ရှင်။ဒါကတော့ခုနကျွန်မပြောတဲ့ဝက်တလုံးလေးတွေနဲ့တော်မြန်ခောက်ဆွဲပြုတ်ဖြစ်ပါတယ်ရှင်။အပြင်ဆင်ကတော့အတူတူပါပဲ။အိုးဆိုင်ပဲဈေးနှုန်းအလိုက်ကွာရမယ်ရှင်။ကျွန်မကအရသာကိုအစုံမီးကြီးချင်ပြီးတော့စားမကုန်မှန်းသိတဲ့အတွက်ကြောင့်မလို့အကုန်လုံးအစုံပလုံပါတဲ့ဟာမှမပါပဲနဲ့ဝက်တလုံးသီးတန်းဟာပါယူခဲ့တာဖြစ်ပါတယ်ရှင်။ဝက်တလုံးသုံးထပ်တာအကျွတ်ကျော်ပင်လယ်စားစသဖြင့်သုံးမျိုးဆက်ပါရာရှိတလို့ကနန်းသားနဲ့ပင်လယ်စာအစုံနဲ့အသားအစုံပါရာမျိုးလည်းရှိပါတယ်။ဈေးနှုန်းကတော့အိုးဆိုင်အလိုက်ပါဝင်ပစ္စည်းအလိုက်ဘတ်120ကနေဘတ်800တန်အထိအစားစားရှိပါတယ်ရှင်။ဆိုရရင်တော့ခောက်ဆွဲလေးကြိုက်တတ်တယ်၊တုံမြန်လေးကြိုက်တတ်တယ်ဆိုရင်တော့ဘန်ကောက်ရောက်တော့မှတစ်ခါတော့တော့တွားစားကြည့်ခြင်းနဲ့ဆိုင်လေးဖြစ်ပါတယ်ရှင်။ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲရှင်။နောက်ထပ်လည်းကျွန်မရဲ့ page မှာစားတော့ဗီဒီယိုလေးတွေအပြင်စားစာအတွေ့အကြုံလေးတွေနဲ့ကျမရဲ့ဟင်းချက်ဗီဒီယိုလေးတွေကိုတင်ပေးသွားပါအောင်မယ်ရှင်။ဆုံးဖြတ်ချက်ရှိပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။